73နှစ်14နှစ်15နှစ်ဒီလိုမျိုးအရွယ်တွေကစဒီကောင်နေဆွဲခေါ်လာပြီးတော့စွမှုထားခိုင်းနေတဲ့ပုံစံမျိုးတွေတွေ့ရတယ်။အဲငါတို့ကအတိန်လုံးအလုပ်သွားလုပ်ရတာပေါ့နော်။အိမ်မှာခွေးကြံနေခဲ့တယ်တဲ့။အဲ့တော့ခွေးချင်းချင်းပြောကြပါဦးတဲ့။အဲ့လိုပဲ။မင်္ဂလာပါဘုန်းကြီးဟုတ်ကဲ့မင်္ဂလာပါဆရာကြီးတင်းကောင်းနေတော့တင်းကောင်းနေခုတလင်းရဲ့ဗီဒီယိုဖိုင်လေးဘုန်းကြီးကြည့်ပြီလားဟမ်ကြည့်ပြီပြီတော်တော်လေးအားရကြကောင်းတယ်ဗောနော်တင်းဗုဒ္ဓလင်းရဆိုရင်ဘုန်းကြီးကကျွန်တော်တို့ဒီအနောက်မြောက်တိုင်းစစ်ဌာနချုပ်နာမခရဲ့မုံရွာမြို့ရဲ့မြောက်ဖက်ဗောနော်ဟုတ်တယ်မုံရွာမြို့ရဲ့မြောက်ဖက်ဒါမုံရွာမြို့ရဲ့ကျွန်တော်တို့အခြေမြောက်ဖက်မှာဆိုရင်ခုနကလောက်အရာတော့ဟုတ်အဲမုံရွာမြို့ရဲ့အခြေတောင်ဘက်မှာဆိုရင်ကျွန်တော်တို့ရှောင်းဦးဗောဟုတ်ဟုတ်အဲဒီမှာမှကျွန်တော်တို့မုံရွာမြို့ရဲ့တောင်ဘက်စားလင်းကြီးအနောက်တောင်ဘက်တို့ပါလို့ဆိုရင်ပလဲနောက်ပြီးတော့နောက်ဘက်ဆိုရင်ရင်းမာပင်ပေါ့နော်ပတ်ပတ်လဲနောက်ပြီးတော့အနောက်တောင်ဘက်မှာလည်းကန်ဒီကိုကန်ဒီကန်ဒီပေါ့ဒီဒေသတွေအားလုံးပေါ့မြေပြင်နေထားရတာကျွန်တော်ဒီကျော်လန်ရေးတပ်ဖွဲ့တွေအနောက်မြောက်တိုင်းစစ်ဌာနချုပ်ကြီးတို့ဝိုင်းထားတယ်လို့တော့ကျွန်တော်မျက်လုံးထဲမှာမြင်နေရတယ်ပေါ့နော်အဲ့ဒီမှာကျွန်တော်ခုနဒီစက်တင်ဘာလ30ရက်နေ့ကဗုဒ္ဓလင်းမျိုးရဲ့တိုက်ပွဲရဲ့အရှင်နေအာတက်ဆရာတရင်လေးလည်းပြောပြလို့ဟာအာတက်ဆရာကောင်းတော့ဆရာကြီးခုနပြောလို့ပေါ့နော်နမခကြီးနိုင်စင်တာတာကျုပ်ကြီးပပတ်လဲမှာကျောင်းအဖွဲ့တွေကပြင်းနေကြတာပေါ့နော်သူနဲ့အလန်းသိမ့်မွေးပါဘူးဆိုတဲ့နေရာမှာအခုဆိုတာစီချောင်းချောင်းလုံးပျောက်သွားတဲ့အနေထားပေါ့နော်အဲတရင်နေတဲ့မှာလည်းဒါတွေ့ရပါလိမ့်မယ်ပေါ့နော်ဟိုအင်အားအနေနဲ့ဒါတရားကျော်တရားနီးပါးလောက်ထိပါတယ်စီချောင်းကြီးပေါ့နော်အဲ့လိုစီချောင်းကိုတကယ်ပြောရင်သိမ့်မွေးဦးလေနော်မွေးရတဲ့သိမ့်မွေးဦးနိုင်စင်တာတာကျုပ်သိမ့်မွေးဦးအဲ့အဲ့နာမှာအာ wifi ပိတ်ဆို့ခံရတာဒီကောင်းနေဒီကောင်းနေစစ်ခုလာလာလို့သိရတယ်ဗောနော်အဲအဲ့လိုမျိုးလာတဲ့ချိန်မှာတော်လိုင်းတက်ဖွဲ့တွေက wifi ပတ်ပြီးပြင်းတယ်ပြင်းတဲ့ချိန်မှာတော်တော်ကိုဖြိုဖျက်ဖြစ်ပြီးတော့ခံစားလိုက်ရတာပြောအောင်ဗောနော်လက်နက်တွေလည်းဒါ80ကျော်လောက်ထိရတယ်ဆိုပြီးတော့သိရတယ်အဲအရှင်ဖမ်းမိရဲ့လူတွေ30ကျော်40နီးပါးဗောနော်အရှင်ဖမ်းမိရဲ့အချင်းဖမ်းမိရဲ့ရဲ့မှာဘိုးရဟိုစစ်သားရုပ်ကိုမပေါအောင်ဘောင်းမီတို့တွေနဲ့တကယ်ယူနီဖောင်းမပါပါပါနဲ့เนาะတော်တော်ရုပ်ပြတ်စင်ပြတ်နေစုပ်ပြတ်တတ်ပြီတော့เนาะတောင်းစားရုပ်တွေနဲ့เนาะ sorry ပါအဲ့လိုမျိုးပုံစံမျိုးပေါ့เนาะပြီးရင်ဒါအဲဒီ50ကျော်လောက်သေးတယ်ဆိုပြီးတော့လည်းသိရတယ်အဲ့အဲ့တော့30ကျော်40နီးပါးဒါအရှင်ဖမ်းမိတယ်အဲ40ကျော်50နီးပါးအများကြီးပေါ့เนาะအဲ့လောက်လောက်သေးတယ်ဆိုတော့ဒီတရားနိဗ္ဗာန်တရားကျော်လောက်ပါတဲ့စေချောင်းကြီးကလုံးဝဖွဲ့စည်းပုံပြတ်ထွက်သွားလို့ဖြစ်သွားတာ။တင်းစီရမရဲ့လက်နက်ခဲရနေဆိုလေဒါတို့ပြောထားအရာဆို80ကျော်လောက်ရှိတယ်ဆိုတော့ကုံလောက်ဖြစ်သွားပြီပေါ့နော်။ဒီကြားထဲမှာတို့ထွက်ပြေးနေတဲ့ဒါလက်နက်တွေဖွက်ထားခဲ့တာမျိုးတွေရှိတယ်လွတ်ပစ်ခဲ့တာမျိုးတွေရှိမယ်ပေါ့နော်။ပြောကြဒီကောင်းနေဆိုင်ပြောလို့သူကအယောင်ဆောင်ထားတာ။ယူနီဖောင်းကကြီးပါလားယူနီဖောင်းမပါဘူး။ဘောင်းဘောင်းမီတို့နဲ့စွကြယ်တွေနဲ့အင်ဂျင်ကျွတ်တွေနဲ့လိုက်ဖမ်းရင်ကောင်းနေမှဟိုကောက်ဆိုင်လိုပြိုးနှုတ်လိုပဲဆိုင်လိုလုံအောင်မယ်ဒီလား။အဲ့လိုမျိုးလုံဖို့တော့ကောင်းထွက်ပြေးကြ။ဖဏတောင်မပါဘူးဟုတ်တယ်ချိပလာနေနဲ့နော်ချိပလာနေနဲ့ချိပလာနေနဲ့ပြေးတာတော့လိုက်ဖန်းတာတော့တချို့ကျွန်တော်တို့ဒေါ်လာရင်းရဲဘော်တွေရတယ်ဘိုးကြီးကလည်းချိပလာနေနဲ့ပေါ့နော်ကျွန်တော်ပြောချင်တာအဲ့ဒါလူတွေမားကုန်လို့ပါချိပလာနေနဲ့မြေပြန်ကြီးနောက်ပြီးတော့ဟုတ်တယ်ဘာမှဟိုမဟုတ်အကာအကွယ်လည်းမရှိဘူးမြေပြန်ကြီးမှာအဲ့လိုဂျုံတာတော့တကယ်သိလားဂျုံဒီအညာသားတယ်တကယ်စားတယ်ဗျာသိလားဟိုတလောကလည်းတွေ့ရမလားအောင်ဝဲခံတဲ့စေချောင်းနဲ့တူ၃ဝန်းနေခေါ်လာအခုလေဒါဒီကုနာပြောလို့เนาะတကယ်တက်ကွင်းကွင်းပြောင်းပြီးမှာဒါအော်ဟေးလာဝါလာနဲ့អော်နေကြတာစစ်တိုက်တာဖျားပွဲလဲလို့ပဲကိုယ်ခွေရအောင်เนาะပျော်မျိုးပြီးอ่ะအော်ဘာဖြစ်လဲဒါပြဲပျော်တော့ပေါ့တွေနဲ့អော်ပြီးတော့စူးညာနားထောင်လို့မရဘူးအဲ့ဒါကိုသွားတွေ့ကျွန်တော်ဒီအညာမှာပေါ့လေဟိုဟွာပေါ့ကလေးဘွားကျွန်တော်တို့ယွာနေပြီးတော့မိုးဦးကြဆိုယုံလိုက်တာယုံလိုက်တဲ့ပုံစံမျိုးဒီကောင်တွေစစ်သားတွေယုံဘွားမျိုးပြင်းနေညာသားတွေတယောက်တစ်ပေါက်တွေနဲ့អော်ပြီးတော့လိုက်တာလေလိုက်တာပြီးတော့ဟုတ်တယ်တကယ်ယုံပြတ်စင်ပြတ်တွေလုံးဝပိုးစိုးပစက်တွေဒီကောင်တွေမရှိမလားကြာဆုံးကြတယ်ပေါ့နော်ပြောကြတော့ဒီစကိုင်းဘက်မှာတော်လိုင်းတက်ဖွဲ့တွေကတော်တော်လေးအင်အားကောင်းလာပြီလို့ပြောနိုင်တဲ့အနေအထားဖြစ်လာပြီပေါ့နော်ဟိုအောင်မြင်မှုတွေကနည်းနည်းခက်ဆိတ်ဆိတ်ဖြစ်လာပြီပြီးရင်စုပေါင်းတိုက်ပွဲဝင်နိုင်တဲ့အနေအထားမျိုးတွေဖြစ်လာတယ်ပြီးတော့ကြတော့လုံးဝတကယ်ပြင်အညာဆိုတာအရန်ဖိနှိပ်ခံရတဲ့အထဲမှာပါတယ်လေနော်ခုနပြောလို့တိုက်ပွဲဖော်ဆောင်မှုအတွက်လည်းမြေမျက်နှာသိမြင်အနေအထားရတော်တော်လေးခက်ခဲတယ်ကွင်းပြောင်ကြီးတွေဗျာအဲဒါစိတ်သက်တွေနဲ့တိုက်နေကြတာပေါ့နော်တကယ်တမ်းပြောရင်စစ်တပ်ဘက်ကလက်နက်အင်အားတားတယ်ဒါပေမဲ့လည်းအခုလိုမျိုးဒါမရှုမလားဒီကောင်တွေကြာရှုံးရတယ်ဒါတွေကစိတ်သက်တွေကြောင့်မလို့ပေါ့နော်ကျွန်တော်အဖွဲ့တွေကလည်းရွတ်တယ်ဗျာဒီလားဟိုချိုးရကြတခါကျရင်တခုတခုကောင်းတာပေါ့ခြေပြောင်လေးနဲ့ဗျာဒီလားတခုဟာဖြစ်တာလေအဲ့လိုအဲ့လိုမျိုးပီပီတီတီနဲ့ဆော်နေလို့လေဒီနေ့ဒီချိန်ထိသူတို့တွေရှေ့ဆက်နိုင်နေရလို့လေဒါကျွန်တော်တို့မြင်တယ်ပေါ့နော်ပြီးတော့ဒါဖန်ခံရတဲ့ဆိုင်ခုနပြောတဲ့အမြောင်းလိုင်းရဲ့စစ်သားတွေပေါ့နော်ဖန်ခံတဲ့ကောင်တွေကစစ်သားရုပ်မပေါက်ဘူး
စစ်သားရုပ်မပေါက်တော့တော်တော်လေးကိုဆုပ်ဆုပ်ပြက်ပြက်နဲ့တော်တော်လေးကိုဖျို့ပြဲဖြစ်နေတဲ့အနေထားပါတော့အဲ့ဟာနဲ့ပတ်သက်လို့ဒါအရင်လစက်တင်ဘာလအစောပိုင်းကာလလောက်မှာဒါပင်လယ်ဘူးမှာဖြစ်တဲ့အပြည်လည်းဦးကတိုက်ပွဲဝင်နေတဲ့ဒါဒွန်လိုင်းတပ်ဖွဲ့ဝင်တယောက်စီကနေသိရတာလေးပေါ့နော်အဲ့တုန်းကလည်းအခုလိုမျိုးပဲစစ်ကြောင်းလိုက်ကြီးဒါသူတို့စီမှာလက်နက်ချညံ့ခံတာဖန်စီခံရတာရှိခဲ့တယ်ပေါ့နော်ဒါစစ်တပ်ကကောင်းနေဖန်ခံရှိချိုးကောင်းနေဆိုရင်သူကဟိုစစ်သားနဲ့မတူတော့ဘူးလေဆုပ်ပြတ်တက်ပြီးပေါ့နော်နောက်ဆုံးသူကအစာလာတောင်းတာခွေးခွေးတလိဆန်နေခွေးလုံးတလိဆန်နေလုံရောပေါ့နော်ငတ်ပြတ်ပြီးအစာလာတောင်းရင်လည်းအဲ့လိုမျိုးဒါလုံးဝကိုအဲသူတို့တွေအညံ့ခံလိုက်တဲ့ပုံစံမျိုးတွေပေါ့နော်အဲအဲ့လိုမျိုးမခံနိုင်တော့လို့ငတ်ပြတ်ပြီးတော့အဲ့လိုပုံစံမျိုးတွေလည်းဖြစ်လာရည်လည်းအများကြီးရှိဒါဒါကြီးဆိုတရင်မထုတ်ပြန်ဘူးပေါ့နော်အဲဒါမဲ့တကယ်ကိုအဲ့ဘက်မှာဒါဖြစ်တဲ့အခြေအနေတွေကိုမေးကြည့်တဲ့အခါမှာအဲ့ထဲမှာဘလို့ကောင်းနေတော့ပါလဲဆိုတော့အသက်မပြည့်တဲ့ကောင်းနေတော့ပါဟုတ်အသက်မပြည့်ဘူးဆိုတာဟိုဘလို့ပြောရလဲ73နှစ်14နှစ်15နှစ်ဒီလိုမျိုးအရွယ်တွေကစဒီကောင်းနေဆွဲခေါ်လာပြီးတော့စွမှုထားခိုင်းနေတဲ့ပုံစံမျိုးတွေတွေ့ရတယ်။အဲတွေ့ရတော့တော်တော်ကိုဒါစစ်သားပုံစံမပေါက်တဲ့ဘက်နဲ့ဖြိုဖျက်ဖြစ်နေတဲ့အနေအထားမျိုးတွေတွေ့ရတယ်။အဲပြီးတော့ကျတော့အခုကပြောင်းပြန်ဖြစ်သွားပြီ။ပြောင်းပြန်ဖြစ်သွားပြီ။ကျွန်တော်အဖွဲ့တွေတုံးနေတဲ့ဟိုဒီတနက်ခေရန်နေဆက်ဆက်ပစ္စည်းတွေကဟုတ်ဒါစစ်တပ်ကဟာတွေဖြစ်လာတယ်။ဒါကလေးသတိထားကြည့်ရတယ်။ဟုတ်တယ်နော်။ဒါတို့ဘက်ကလူလားဟိုဘက်ကကြည့်ရတယ်ဟောလေ။ဘလုံးတွေ့တယ်ညာကောင်းဆွဲ။ဒါလေးအရစရာကောင်းတယ်။ရသူလက်နဲ့ကိုလက်နဲ့ပေါ့နော်။ရသူလက်နဲ့ကိုလက်နဲ့ပြီးတော့ကျတော့မရှိရှိတာနဲ့ချနေကြတယ်ဆက်လက်ပြီးတိုက်ပွဲဝင်နေကြတယ်ဆိုတဲ့ဟာမျိုးတွေနဲ့အောင်မြင်မှုရအောင်လုပ်နိုင်တာကတော်တော်လေးကိုချီကျူးလေးစားစရာကောင်းတယ်ပေါ့နော်။ပြီးတော့ကျတော့ကျွန်တော်ဒီအခုတင်စီရမိတဲ့လက်နဲ့တွေခဲရန်နေဆိုတာကကံပြောရင်နောက်ထပ်တိုက်ပွဲတွေဝင်နိုင်ဖို့အတွက်ကိုအထောက်ပံ့ဖြစ်တယ်အထောက်ကူဖြစ်တယ်ပေါ့နော်ပြီးတော့အဲသူကလက်နက်ခဲယမ်းနေအထောက်ကူဖြစ်တာမဟုတ်ဘူးအဲ့လက်နက်ခဲယမ်းနေရလိုက်တဲ့အတွက်ကျွန်တော်တပ်ဖွဲ့တွေရဲ့စိတ်တက်တွေလည်းတက်ကြွားပါတယ်ဟုတ်ဘာလို့လက်နက်ဓာတ်လိုချင်ကြတယ်နော်အဖွဲ့တွေကလက်နက်ခဲယမ်းဓာတ်လိုချင်ကြတယ်အခုကျတော့ဒါမင်းအောင်လိုင်ကအခုလိုမျိုးပဲတောက်လျှောက်ထောက်ပံ့ပေးနေမယ်ဆိုရင်ကျွန်တော်တပ်ဖွဲ့တွေရှေ့ဆက်ပြီးတိုက်ပွဲဝင်တဲ့အခါမှာအဲခုနလိုဒါရုံဖမ်းပွဲတွေတက်ပြီးဖြစ်လာအောင်ပါပေါ့နော်ပြီးတော့ကျတော့ဒီကောင်တွေကဒီလိုမျိုးခံစားရဆိုဝစ်လေတာကြဟုတ်တယ်ဘောလုံးကောင်းနေကအဲ့စစ်ကြောင်းရဲ့ပုံစံကိုပြောပြတဲ့ထဲမှာကြည်တိရတယ်သူကအဲ့စစ်ကူလာနေင်းနဲ့ကိုပဲသူကတရားဝင်တရားထွက်အဲ့ရွာမှာရှိတဲ့ဒီရွာသူရွာသားတွေဒေသခံတွေရဲ့အိမ်နေခြံနေဒီလိုတွေထဲမှာဝင်ပြီးတော့သူကမှွေနောက်ပြီးတော့ရိတ်ခါဒီဒါလူယူတယ်ပြီးတော့ကြတော့ဒါပစ္စည်းပစ္စည်းတွေအဖိုးတန်ပစ္စည်းတွေဒါမျိုးတွေယူတယ်အဲ့ထက်ဆိုးတာကဒီဘုန်းကြီးကြောင်းနေဖျားတွေမှာသူကဖျားငွေပေါ့နော်အလူငွေအဲ့လိုမျိုးပါတွေကစားဖောက်ထင်းပြီးတော့ယူခဲ့တဲ့ကောင်တွေဆိုပြီးတော့တည်ရအောင်အဲ့တော့ဒီလိုကောင်တွေကောင်းကောင်းဝတ်လေအောက်တန်းကြတဲ့ကောင်တွေအဲ့လိုကောင်မျိုးတွေကိုကျွန်တော်အခုလိုမျိုးလက်ရဖန်ဆီးနိုင်တာကအရန်ကမှအားရစရာကောင်းတယ်ဒီကောင်တွေစီကနေပြီးတော့အချက်လက်တွေထက်ရအောင်မယ်တပ်သေးတွေထက်ရအောင်မယ်နော်ဒီကောင်တွေဟုတ်တယ်အရှင်းမိရတယ်နော်ဒီကောင်တွေရှေ့ပိုင်းလောက်ခဲ့တဲ့ဟာတွေပြီးရင်သူတို့ကိုဦးစီးဦးဆောင်နဲ့ခိုင်းခဲ့တဲ့အကြီးပိုင်းကောင်တွေရဲ့အချက်လက်တွေရအောင်မယ်အဲ့ပြီးရင်သူစီရေးစီမံခြင်းနဲ့ပတ်သက်စစ်မေးနိုင်ရင်စစ်မေးနိုင်သလောက်ကျောင်းအတွက်အဖိုးတန်တဲ့တော်လိုင်းအတွက်အဖိုးတန်တဲ့အချက်လက်တွေကအများကြီးရအောင်ပါ။အဲကြချိုးဟာကြီးကြရင်အဲကျောင်းတက်ဖွဲ့တွေကဟိုပေါ့နော်ညံနေရှင်ပြီးလောက်ရဖို့လိုတယ်။ဆိုတာအဲ့အချက်လက်တွေကကျောင်းအတွက်အရေးကြီးတယ်ဆိုရင်အဲ့အချက်လက်တွေကိုအရင်ယူပါလို့ရတာလေးလေ။ဒါလားအကြံပေးနေတာပါလေနော်။ဟုတ်ကဲ့ဟုတ်ကဲ့။ဒါကနောက်တစ်ခုပေါ့နော်။ဒါအခုလက်ရှိကျွန်တော်တို့ပြည်သူလူထုကတော့ဒါစေရရောခုနလိုရေပေးရောပေါ့နော်။ဒုက္ခတွေမျိုးမျိုးရောက်နေတဲ့အချိန်မှာမှဒါစစ်တက်ကနေပြီးတော့တကောင်စင်းကောက်ဖို့အော်တိုဘာလာတရက်နေ့ရနေပြီးတော့ကျွန်တော်တို့15ရက်နေ့အတွင်းကိုအိမ်တော်ဦးစီးတော့မဟုတ်ဒီအိမ်တော်စုအကြောင်းကိုပြောပြနိုင်မယ်သူတယောက်ကအိမ်မှာနေဖို့ဆိုပြီးတော့စစ်တပ်ကနေပြီးတော့ဒါဖိအားပေးနေတာမျိုးတွေပေါ့နော်ဟုတ်အဲ့ဒီပုံမှာလည်းဘိုးကြီးမြင်လေးလည်းပြောပြတော့ဟုတ်ဟုတ်ဆိုရင်ဒါကလည်းတကယ်ပြောရင်တော့ဒါပြည်သူကိုနီးမျိုးစုံနဲ့ဒါဖိနေဖို့လှုပ်လာတယ်ပြီးတော့ဒီရွေးကောက်ပွဲနဲ့ပတ်သက်ပြီးတော့သူတို့တွေပို့ပြီးတော့အာယုံဆိုင်လာတယ်ပို့ပြီးတော့ဒီဥစ္စာကိုမရရအောင်လုပ်မယ်ဆိုတဲ့ပုံစံမျိုးနဲ့မရရတဲ့နီလန်းကိုတုံးနေတယ်လို့လည်းကျွန်တော်ကယူဆရတယ်ပြီးတော့အဲ့လိုလှုပ်ရှင်အဖြစ်ပေါ့နော်အဲအိမ်မှာကျွန်တော်တွေကတော်တော်များများဒီစစ်တပ်နဲ့တော်စကားကိုပြောခြင်းတော့ကတော့တော်စကားကိုပြောခြင်းပါပြောခြင်းတော့ကြတော့ဒီကောင်းလေးလာရှောင်းနေကွာဆိုပြီးအိမ်ကြီးပိတ်ပြီးတော့ထွက်သွားတယ်ဗျအဲ့လိုမျိုးတွေကပို့ပြီးတော့ဟိုဘုနားအေးတယ်ပေါ့နော်မင်းတို့เนี่ยမျက်နှာရှင်းကိုမဆိုင်ဘူးဆိုတော့အဲ့လိုမျိုးတွေလှုပ်လို့မရအောင်ဆိုရဲပုံစံမျိုးနဲ့သူတို့တွေလှုပ်လာတယ်အဲ့တော့ကျတော့တကယ်လို့ဖြေရမယ်ပြုတ်ရမယ်ဆိုတာနဲ့သူတို့မေးတဲ့အချက်လက်တွေထဲမှာသူတို့အတွက်အသုံးဝင်တဲ့အကြောင်းအရာတွေအများကြီးရှိတာကိုဘာဖြစ်လို့လဲဆိုတော့ဒီအိမ်မှာဘယ်နှယောက်ရှိတယ်အဲပြီးရင်သူပြောထားသေးတယ်တကယ်လို့ဒီအိမ်မှာမနေတော့ဘူးဆိုရင်အဲ့အိမ်တော်စုစင်းတွေကနေထုတ်ပြဖို့ဒါမျိုးတွေအားစားလှုပ်လာရှိတယ်ပြောကြနေတယ်ဆိုရင်လည်းဘယ်မှာနေသလဲဘာလှုပ်သလဲအဲအဲ့လိုမျိုးပေါ့နော်တခုပြီးတခုသူကစစ်တဲ့ရစ်တဲ့ဘိုင်းနေပါလာပြီအဲပြီးတော့ကျတော့အဲဒီထဲကနေမှဒီအိမ်ကငါတို့လူသစ်စုဆောင်လို့ရမယ်အိမ်လားဟုတ်ဟုတ်ပေါ့နော်ပုတ်သားသမီး
ဘာမှတော့ပြီးတော့လုံးလုံးနေတယ်အရွယ်ကတော့ဘလောက်ရှိတယ်အဲ့ဆိုသူတို့ထဲမှာအကျုံးဝင်သွားပြီဆိုရင်သူတို့ဒီအင်ကိုညစ်တော်မယ်ရစ်တော်မယ်ကြစ်တော်မယ်ဗောနော်အဲ့လိုပုံစံမျိုးတွေလည်းလုံးဖို့လုံးနေတယ်ဗောနော်တစ်ချက်ကုန်နှစ်ချက်ပြက်ဆိုတဲ့ပုံစံမျိုးတွေအဲသူတို့လုံးလာနေရဆိုပြီးတော့လည်းယူဆရတယ်ဗောနော်အဓိကတော့အတွင်းထဲမှာရှိနေပါတယ်ဆိုတော့ပြည်သူကိုအဲတော်တော်လေးကိုအချက်တဲရောက်အောင်ချင်းချောက်တာတဖုံဗောနော်ပြီးရင်ခုနလိုဒုက္ခပေးတာတစ်မျိုးနဲ့ဒီနည်းမျိုးစုံသုံးမျိုးချက်တောက်ပြီးနေတာပါလုံနေတာအဲ့လိုမျိုးလုံနေတာပါနော်စားရေးတောက်ရေးနေထိုင်ရေးဒါကနော်အနေစဉ်ဒါလူနေမှုဘဝတွေကိုကြက်တဲခက်ခဲအောင်လုပ်ပြီးတော့စိတ်ဆင်းရဲအောင်လုံနေတဲ့ဟာမျိုးတွေကပို့ပို့ပြီးတော့များလာနေတယ်ပါနော်အဲ့ကောင်နေပြုတ်သွားမှကိုဒါအေးမဲ့ဒါဒါကြောင့်လွတ်မြောက်ရဲ့အခြေအနေမျိုးဖြစ်နေတာပါဆရာအဲ့အဲ့မှာဆိုတယောက်ပြောထားရှိရဲ့အဲ့တော့လင်ရောမရဟောတဲ့မနေ့ကဆိုလှုပ်သွားတာပါဟုတ်တယ်အေးအိမ်မှာကြောင်နှကောင်ပဲခြံခဲ့တယ်ဟုတ်တယ်အဲ့ကြောင်နှကောင်ပဲဒါမေးလို့မရဘူးလားဗောနော်ပြောကြတယောက်ကပြောတယ်ဗောနော်အဲငါတို့ကတိန်လုံးအလုတ်သွားလှုပ်ရတာဗောနော်အိမ်မှာခွေးကြံနေခဲ့တယ်တဲ့အဲ့တော့ခွေးချင်းချင်းပြောကြဗောတဲ့အဲ့လိုပဲပြောမှာစင်ပါတယ်ဒီချိန်မှာဒီစားဝဲနေဟိုတော့ဟိုလုံးပန်းပြီးတော့မနေ့ကဟိုရှာစားနေရတယ်တစ်ချိန်ဖြစ်နေဗောနော်ကိုကြီးဒါဟိုမှာတို့ကအဖေအားတွေမျိုးမျိုးတွေပြီးတာပေါ့အဲ့ဒီမှာလည်းခုနပြည်တွင်းနေမဟုတ်ဘူးအခုထက်လာပြီဟုတ်တယ်ပြည်ပအခုကျန်းဖက်စစ်ကောင်စီကနေပြီးတော့ကျွန်တော်တို့ပြည်ပရောက်နေတဲ့မြန်မာနိုင်ငံသားတွေအားလုံးကစစ်မှုထမ်းဖို့မဖြစ်မနေတာဝန်ရှိတယ်ဆိုပြီးတော့ဒါသူတို့အမိမီကိုပြန်လာပြီးစစ်မှုထမ်းဖို့အတွက်ကိုလည်းသူတို့လုပ်နေတယ်တာဝန်ရှိတယ်မဖြစ်မနေတာဝန်ရှိတယ်လို့ပြောအောင်ဆိုင်ရဒါတခြားနိုင်ငံနဲ့စစ်ဖြစ်နေတာမဟုတ်ဘူးဟုတ်တယ်ဟုတ်မလားဒီကောင်လေးမြောက်လိုင်းတော့အုပ်စုတခြားနိုင်ငံနဲ့ပေါင်းပြီးတော့ကိုယ်နိုင်ငံသားအချင်းချင်းကိုစစ်တိုက်ခိုင်းနေတာပြောမှာသူရုရှားနဲ့ပေါင်းမယ်တရုတ်နဲ့ပေါင်းမယ်အဲ့အဲ့ကနေပြောဒါအကျိုးစီးပွားအတွက်သူတို့တွေဒါဆက်ဆံကြရရှိတယ်ပြီးရင်ခုနလိုဆစ်လက်နဲ့ပတ်သက်ပြီးတော့ဆက်ဆံကြရရှိတယ်အဲ့လိုမျိုးနဲ့သူတို့ရဲ့အာဏာအတွက်ဒီနိုင်ငံထဲမှာရှိတဲ့နိုင်ငံသားချင်းချင်းကိုဒါအင်ကျက်ချင်းဒါအုံဝဲတုတ်ပြီးတော့ခုတ်ခိုင်းနေတဲ့ပုံစံမျိုးတွေလုပ်နေတာလေနော်နောက်အခုတိုက်ပွဲဝင်နေပါတယ်ဆိုတော့တပ်ဖွဲ့တွေကမင်းအွန်လိုင်းကိုတိုက်နေကြတာတကယ်ပြောရပြီးတော့ကျတော့မင်းအွန်လိုင်းအနေနဲ့တိုက်နေရတာလေဒီကောင်ဒီကောင်တိုက်နေရတဲ့အဖွဲ့ကလည်းဒါကျွန်တော်နိုင်ငံအတွင်းထဲမှာပဲရှိတဲ့ဒေါ်လာရင်းတပ်ဖွဲ့နဲ့တိုက်နေရ။ဟုတ်ပါဘူး။တခြားနိုင်ငံနဲ့တိုက်နေရမဟုတ်ဘူး။တခြားနိုင်ငံနဲ့တိုက်နေရလို့စစ်မှုထမ်းရမယ်ဟေးဆိုရင်ဘယ်သူမှမနေဘူးအကုန်ဝင်ချမှာပဲ။တကယ်မလား။ဒါပေမဲ့ဒီကောင်နေအတွက်နဲ့ဒီကောင်နေကိုကျိုးအတွက်နဲ့လုံနေတဲ့ဟာမျိုးမှာကျွန်တော်တို့ကဝင်ပြီးတော့ထောက်ကူမပြုတ်ပေးနိုင်ဘူး။အဲ့ဒါကြောင့်လို့ဘာမှလည်းမဆိုင်ဘူးပေါ့နော်။ဒါပေမဲ့လည်းရလားဆိုတော့လည်းမလွယ်ဘူးဆရာရဲ့။မလွယ်ဘူးဆိုတာစစ်တပ်ကတရားချင်းဒါလှုပ်လာတာရှိတယ်ပေါ့နော်ဒါပြည်တွင်းထဲမှာရှိတဲ့သူတွေဆိုလဲဒါအချို့နေရာတွေလွတ်မြောက်သွားပြီလို့ပြောတဲ့နေရာမျိုးတွေကိုမလွတ်မြောက်သေးကြောင်းသူကနေ့စဉ်ဘုံနေကျဲတယ်ညအိတ်တဲ့ချိန်မှာဘုံနေကျဲတယ်အခုဒါတီဘောဒါလာရှိုးကြောင်းမျိုးဒီလိုမျိုးနေရာမျိုးတွေပေါ့နော်အဲ့လိုနေရာမျိုးတွေမှာဆိုရင်ဒါပြည်သူတွေအထိတ်အလန့်ဖြစ်နေရဒါလွတ်မြောက်သွားပြီလို့ဒါယူဆလို့မရအောင်သူတို့ဒုက္ခပေးတယ်အဲ့လိုပဲသူတို့ထင်းကျုံအောင်ရှိနေသေးတယ်ဆိုတဲ့နေရာမျိုးတွေမှာလည်းခုနကလိုသကောင်ဆင်းနေကောက်တယ်အမျိုးမျိုးပေါ့နော်ဒါပေါ်တာဆွဲတာမျိုးတွေလုပ်တယ်ငွေညှစ်တာတွေချင်းချောက်တာမျိုးတွေအသက်အနေရန်ရှာတာမျိုးတွေလုပ်တယ်အဲဒါတွေကလည်းဒါပြည်တွင်းထဲကလူတွေတောက်လျှောက်ခံစားနေရတဲ့ဟာအဲပြီးတော့နေထိုင်ရေးစားရေးတောက်ရေးမီးတော်မှမှန်အောင်မပေးတာမျိုးတွေရှားရေးပြီးတော့ပြီးရင်ဒါစားတောက်ဈေးတွေကုန်စည်နှုန်းတွေကြီးမြင့်လာတာမျိုးတွေစီဝဲဖို့တော့မှဒါစာအုပ်တွေနဲ့တန်းစီပြီးတော့ဝယ်ရမယ့်ပုံစံမျိုးအဲ့လိုမျိုးပုံစံမျိုးတွေနဲ့တပြေးပြေးကြစ်လာပြီးတဲ့အချိန်မှာအခုပြပဘက်ကရောက်လာပြီပေါ့နော်ပြပမှာအလုံးလုံးနေကြတဲ့လူတွေအများကြီးရှိကြမှာပေါ့နော်အဲ့လိုမျိုးအဖွဲ့တွေကအခုဆိုရင်ဒါဒုက္ခပြဖို့စူးစမ်းလာပြီပေါ့နော်အဲ့ကြောင့်အာမလုပ်ဘူးဟဲ့မရဘူးဟဲ့ဆိုတဲ့ပုံစံမျိုးမဖြစ်ဘူးဗျာသူကဘာဖြစ်လို့လဲဆိုတော့အချို့ဆိုရင်ဒါတက်တန်းကုန်ရင်တက်တန်းတိုးအောင်ဒီကောင်လေးရှိမှာမတိုးချင်ဘူးမတိုးချင်ပေမဲ့ရုပ်တော်လိုင်းကြီးကဘယ်ချိန်မှနိုင်မလဲဆိုတဲ့ဟာကိုကျွန်တော်ကိုယ်တိုင်လည်းနားမလဲဝင်သိဘူးပြောလို့မရဘူးကြိုတွက်လို့ပြရတဲ့အရာမဟုတ်ဘူးပေါ့နော်အဲ့ကြထားပါတော့နှစ်နှစ်နောက်ထပ်နှစ်နှစ်နေရင်တက်တန်းတိုးရတော့မယ်အဲ့နှစ်နှစ်တွင်မှာတော်လည်းနိုင်မဖြစ်ဘူးဟုတ်တယ်ဘာဖြစ်လို့လဲဆိုတော့ပြီးသွားတော့ဒီကောင်လေးစီမှာဘာမှကိုမဆက်ဆံခြင်းဘူးဗျာဟုတ်တယ်ဟုတ်တယ်ဘာမှကိုဒီကောင်လေးနဲ့စကားမပြောခြင်းဘူးဗျာဒါပေမဲ့ကျွန်တော်တော်လည်းအောင်မြင်မှုအတွက်အရန်အရေးကြီးလာပြီဆိုတဲ့ဟာကိုပြောပြတာပေါ့နော်အဲ့ဒါကြောင့်မလို့ဒီလိုမျိုးဟာတွေပါသူတို့တွေလိုက်ပြီးတော့လှုပ်လာနေကြပြီပြပအထိပါရောက်လာနေကြပြီဒီနိုင်ငံနဲ့ပတ်သက်ရင်အကုန်လုံးတယောက်မှမလွတ်ဘူးကွာဆိုတဲ့ပုံစံမျိုးနဲ့ရုပ်မာနေကြပြီပေါ့နော်အဲ့ကြတော့အဲ့လိုဟာမျိုးတွေကဒီကောင်နေရှိသေးရဆက်ဖြစ်နေအောင်မှန်တယ်တော့သူခုနီလန်ပေါင်းဆောင်တုံးလာလေနော်ဒါတစ်မျိုးပြီးတစ်မျိုးတစ်မျိုးပြီးတုံးလာတာအခုဆိုဒီအဆင့်ကြီးရောက်လာပြီအဲ့ကြဒီကောင်နေဆက်ရှိသေးတဲ့ဒီနီလန်နေရာလဲဆက်လုံနေအောင်ပါအဲ့တော့ဒီလိုမျိုးတွေမခံကျင်ဘူးဆိုရင်ဒီကောင်နေပြုတ်ကျသွားဖို့အတွက်ကိုပဲကျွန်တော်ကတွန်းပြီးတော့လုံရမယ်အနေထားဖြစ်လာမှန်ပါတယ်အဲ့ဟာကပဲတကယ်အဖြေဖြစ်သွားပြီပေါ့နော်အဲ့ဒါဆိုကျွန်တော်တို့တွေကအခုနောက်ပိုင်းမှာကိုနဲ့မဆိုင်ဘူးဆိုပြီးတော့လဲနေလို့မရတော့ဘူးဘာဖြစ်လို့ဆိုစစ်တပ်ကဆိုင်ဆိုင်မဆိုင်ဆိုင်ကိုအကုန်လုံးကိုဆွဲပြီးတော့ဒုက္ခပေးနေရရှိလာဟုတ်ပါဘူးဒီပြည်သူကိုဒုက္ခပေးတာမျိုးတွေမပြောနဲ့
ตู้ด้วยเนี่ยมาชื่อไปเลยสุดแล้วกองทัพดูกาบีนี่ไปคู่เลยโอเคเสด็จมีตาสุดเลยเดียวเนาะถ้าสมมุติทำหมดตัวก็ถ้าตู้ถ้าจะหุ่นมาสุดแล้วมีดมีดเลยเสด็จมีตาสุดเลยสัญญาอันนี้เนี่ยถ้าสมมุติทางการมาสุดแล้วเราลับตู้เอาชีเท่แต่ถ้าเกิดเรื่องนี้ตู้รู้เลยโอเคไอ้ลูกเพื่อนมีดเลยเรามาถ้าเรามาชินีมันล่าเราอู๋เนาะล่าเราไอ้กองนี้เราเอาลงนี่เลยส่วนจะเอาจิตตู้ปูรองสู้ไหมโอเคแล้วจะดีแทบปูบีจะว่าเอามีมือตัวก่อนเนาะมีมีเส้นเอามีมือตัวก่อนจะเอาแต่ไหนเนี่ยอย่าเดียวปูบีก็ตูบีก็เราจะปูไปถ้าแบบพี่คู่เชื่อหลายเลยไหมวะมาบ้านเนี่ย